အာမလို့အာမရလို့ဖြစ်တယ်အာမလို့အာမရဖြစ်တယ်ဆိုတာဘာဆိုကိုကိုကိုပေါ့နော်ဘာဆိုအာဒီအဲ့တော့ပြီးကလေးကအာဆွတ်တင်ပေးလိုက်တယ်မူလာဆိုပြီးတော့ပေါ့နော်အာတနိုင်ငံလုံးအာကျွန်တော်ပြီးတော့နိုင်ငံမှာရှိတဲ့ကျွန်တော်မြန်မာတွေရောအကုန်လုံးတိဖို့ရအတွက်ကိုဆွတ်တင်ပေးလိုက်ပြီဆိုတော့အဲ့အပေါ်မှာအာအခုချိန်ထိပေါ့နော်အာကိုပိုင်ရှင်လည်းမထွက်နိုင်သေးဘူးပြီးတော့သူတို့ကျင်းနေလောက်တဲ့မူလာတယောက်အာမဖြစ်သေးတဲ့အတွက်ကြောင့်လည်းဟိုကိုကိုအာမလို့အာမရဖြစ်တယ်အာပြီးတော့အော်နွေးထွေးမှုအပိုင်းကကြတော့အရင်နွေးထွေးဖို့ကောင်းတယ်ပေါ့နော်ဘာလို့ဆိုတော့ကိုယ့်ကိုနေနေရတယ်အလုပ်လည်းမရှိဘူးပေါ့နော်ဒီတိုင်းနေဟိုအလုပ်ရှိခဲ့တုန်းကလည်းနွေးနွေးထွေးထွေးပဲအရင်အာတို့စီစီလုံးလုံးနဲ့ကျွန်တော်တွေ့ရှိပြီးတယ်အာကျွန်တော်ဒီအလုပ်မရှိတဲ့အချိန်အိမ်နွေးပုံးတော့လေအာကယူဒီဇိုင်းတွေမေးပေးတယ်ခိုင်အစားတောင်းလေးပူပေးတယ်အာပြီးဘာလို့အဲ့လဲဘာညာဆိုပြီးတော့အမြဲပြောတယ်ပြီးအာကျွန်တော်မမြင်အောင်ပျောက်သွားပြီခိုင်ကကျွန်တော်ကလိုင်းမဘာပုံမတင်ဘာမရေးပဲအဲ့လိုပဲနေနေရလဲရှိတယ်ပေါ့နော်အဲ့လိုမျိုးဆိုရင်စိတ်ပူပြီးမေးကြတယ်အဲ့လိုကျွန်တော်မျက်နှာမြင်သူတို့ပြောတယ်ဆိုတော့အဲ့လိုဘယ်လိုပြောမလဲနူးထွေးမှုကတော့အကြီးရပါတယ်ဟုတ်အဲ့တော့လေပို့စူးစမ်းဖို့ရအတွက်ခုနလိုပို့ပြီးအားမလို့အားမရပို့ဖြစ်တယ်ပေါ့ဟုတ်တွေးဖြစ်တယ်တွေးဖြစ်တယ်ဆိုတော့ဒီကျွန်တော်တွေးလို့ရတဲ့အချိန်တော့ပေါ့နော်တွေးလို့ရတဲ့အချိန်တော့တွေးဖြစ်တယ်အာယောဂီတို့ဘာလို့ညာအောင်လဲကျွန်တော်တွေးတယ်ဒါပေမဲ့ချို့ကြလဲမတွေးပြူပေါ့နော်သူအလုံးနဲ့သူရှိနေခါကြဒါပေမဲ့အခုကာလာတော့သေးကြပါတယ်အကုန်လုံးကနေရဲရောက်နေတယ်အာပြီးတော့ကျွန်တော်လည်းနေရောက်နေမှာတော့ဒါပေမဲ့ဒါကြီးပြီးတော့ပြန်တွေ့ပြပါပါအများကြီးအားဖြစ်တယ်အများကြီးလည်းအာဘယ်လိုပြောမလဲနှွေးထွေးတယ်ပေါ့နော်နှွေးလည်းနှွေးထွေးတယ်ပြီးတော့ဟိုကိုယ့်ရဲ့ဖန်တီးတဲ့သင်းတစ်ခုကိုဟိုစောင့်မြုံပြီးတော့ဟိုဘာလာမလဲဘာလာမလဲဆိုပြီးတော့ဂယုတဆိုင်နဲ့ရှိပြီးနေတယ်အတွက်လည်းဟိုဘယ်လိုပြောမလဲအင်အားတားဖြစ်တယ်ကျေးဇူးလည်းအများကြီးတင်တယ်ပေါ့နော်ဆိုအဲ့အတွက်လည်းအများကြီးကျွန်တော်လည်းပူစူးစားခြင်းစိဖြစ်လာတယ်ပေါ့နော်ဆိုအကောင်းနေပြန်ကျွန်တော်တို့အဲ့နောက်မှာအဒီလိုအမှားကန်မူလီတွေရှိနေတဲ့အတွက်ကြောင့်ကို့အတွက်အကောင်းကြီးပဲဖြစ်နေတယ်ပေါ့နော်ဟုတ်ဆိုအဲ့အတွက်ကြောင့်စိတ်တကြစရာရှိလေသူတို့ကရှိနေတယ်ဆိုတဲ့စိတ်နဲ့ဟိုဘယ်လိုပဲဖြစ်ဖြစ်ဖြတ်ကျော်ဖို့ရအတွက်အင်အားကြီးရှိနေတော့ဘယ်လိုပြောပျော်တာပေါ့နော်ဒါအဲ့လိုမျိုးပေါ့ဟုတ်ကျွန်တော် signature လို့တော့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီကကောကတမထားပါဆိုအာဒီခင်းရောင်ကဟိုအယောင်နေအများကြီးရေအယောင်လည်းအများကြီးလည်းကြိုက်တယ်ပေါ့နော်အကုန်လုံးနေပါလည်းကြိုက်တယ်ဒါပေမဲ့ဟိုတကယ်တမ်းယူရမှကြတော့ဟိုကို့မှာဆင်မြန်းတာတဲ့အပြင်မှာရှိနေအောင်ကျွန်တော်ပူကြိုက်တယ်ဆိုခင်းရောင်ကြတော့ကျွန်တော်ဘယ်ချင်းကြည့်ကြည့်ရင်လဲအေးတယ်အရင်လဲသဘောကျတယ်ပေါ့နော်ဆိုတော့အဲ့အယောင်ကိုအဲ့ကြောင့်ကျွန်တော်ချက်တယ်အဲ့ကျွန်တော်ရဲ့မူလီတွေကိုကျွန်တော်ဝစ်ခိုင်းတယ်အဲအဲ့ဆိုတော့မြင်နေရရဲ့အဲ့အယောင်တွေကျွန်တော်ရင်လည်းအေးတော့ပျော်ရတယ်ပေါ့နော်စိတ်လည်းစိုက်ချမ်းသာမျက်စိလည်းအေးတယ်အရင်လည်းအေးတယ်ဆိုတော့အဲ့လိုမျိုးအောင်အဲ့အယောင်ကိုအမြဲတမ်းသုံးပြတယ်ပေါ့နော်ဆိုတော့ဒီအိမ်ကလည်းကျွန်တော်ပုံမှန်အယောင်သုံးမှတက်စားရဲ့ကဲအမြဲတမ်းမျက်စိအေးနေမဲ့အယောင်ဆိုပို့ပြီးတော့ပျော်မယ်ပို့ပြီးတော့လည်းစိတ်ချမ်းသာရင်ပို့ပြီးတော့ဘာလို့လို့ကောင်းမယ်ပေါ့နော်ဆိုတော့အဲ့လိုအတွေ့နဲ့ခင်းရအောင်တုတ်ချပလိုက်တယ်ဆိုတော့သူများရောဘယ်လိုနေလဲမသိဘူးကျွန်တော်တော့မြင်နေစိတ်ချမ်းသာတယ်ငားလာတော့မှအာဒီကျွန်တော်စာချုပ်ထုတ်လိုက်တဲ့အခါအတိုင်းတာတဲ့ဒီစေတုတ်တာနဲ့အပြုကူလှုပ်ချင်တဲ့ဟာလေးရှောက်လို့ပေါ့တင်အဲ့လိုမျိုးဆိုပူတော်ကုံသွားသေးတယ်ဒါမှလည်းဟိုဘယ်လိုပဲဖြစ်ဖြစ်ကျင်းတတ်ပါတယ်ကျင်းတတ်ပါတယ်ပေါ့အယောင်တွေကအကုန်လုံးကိုကြိုက်တာပေါ့နော်ဘာလို့ဆိုအကုန်လုံးကလပါတယ်သူ့နေရာနဲ့သူပေါ့မဝါစိမ့်နီပြအကုန်လာဒါပေမဲ့အဲ့ကြားထဲမှာထူးထူးခြားအဲ့ခရမ်းရောင်ကဟိုကျွန်တော်ဘယ်ချင်းကြည့်ကြည့်ကိုရင်နေအေးတယ်ပေါ့နော်ဆိုတော့ဥမာအဲတော့ဘာလို့ကြောအမဲလဲကြိုက်တယ်အဖြူကြိုက်မယ်โอเคဒါပေမဲ့အဲ့အရာမသိအမဲလဲမျက်စိအေးမနေနိုင်အဲနေကင်းကြတော့အမဲဆိုရင်တော့မှောင်လို့ဘာလို့ဖြစ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးရှိတယ်အဝါဆိုလဲကြိုက်တဲ့လူရှိတယ်ဒါပေမဲ့အဝါလဲတချို့နေရာလေးကြရင်တောင်တောင်ကြားတိုင်းဖြစ်နေတယ်အဲအဲ့လိုမျိုးပေါ့ဒါပေမဲ့ခရမ်းကကြတော့အဲ့လိုမျိုးဖြစ်တယ်ရှားတယ်ပေါ့နော်ဆိုတော့ပို့ပြီးတော့သဘောကျပြစ်လာတယ်ပေါ့ဟုတ်အကြည့်ရှုနေတဲ့ကျွန်တော်ရဲ့ချက်ရတဲ့ဒီမူလီတွေရောအကုန်လုံးဒီ80s ကိုကြည့်နေပြောမယ်လို့လည်းယုံကြည်ရဲ့ပြီးတော့သူတို့ဖြစ်ချင်တဲ့သူတို့ဖြစ်စေချင်တဲ့ပေါ့နော်ဒီကိုပိုင်ရှင်းသစ်တင်တဲ့အများကြီးဖြစ်မဲ့အတွက်ကြောင့်လည်းကြိုတွေးပြီးတော့ဝမ်းသာနေမယ်လို့ထင်တယ်ပေါ့နော်ကျွန်တော်လည်းအကောင်းဆုံးကြိုးစားနေတယ်ပြီးတော့ဒီချင်းလေးထွက်လာဖို့လည်းအမြန်ဆုံးပေါ့နော်လက်ထဲပေးပို့နိုင်မှုအတွက်လည်းကျွန်တော်အများကြီးကြိုးစားနေပါတယ်လို့ပြီးတော့ထွက်လာခဲ့ရင်လည်းကျွန်တော်အားပေးပါပေါ့နော်ပြီးတော့ရေမန်ကြီးနဲ့နားဆင်ပေးပါဘာလို့ဆိုအချစ်ချင်းမဟုတ်တော့ဟိုပုံမှန်လေးတော့တိတ်တော့မတူဒါပေမဲ့ခံစားရရတချင်းစာသားတွေအရာက
အဲ့ကျွန်တော်ဒီကြီးလူဖွဲ့စည်းကြီးကိုပေါ့နော်ပုံပြီးတာရကောင်းမှုနဲ့အဲ့ကျွန်တော်တို့အချင်းချင်းနေကြတဲ့မှာအတယောက်တယောက်ကောက်ချစ်တာတွေနောက်ကျတော့ဒါနဲ့ထိုးတဲ့ဟာမျိုးတွေအဲ့ကျွန်တော်တို့တင်ဖြစ်နဲ့အမျိုးလုံးတွေနဲ့ကြည့်တဲ့အကြည့်တွေကျွန်တော်အကုန်လုံးဟိုပြောင်းလဲပြင်းနိုင်မယ်အချင်းလေးတပုတ်ဖြစ်နိုင်မယ်လို့လည်းကျွန်တော်ယုံကြည်တဲ့အတွက်ကြောင့်အဲ့ကျွန်တော်ရ
ကောင်းဘူးเนาะအဲပြီးတော့ဆက်ပြီးတော့လဲအပေးပါဆက်ပြီးတော့လဲချစ်ပေးကြပါဟုတ်